ဟုတ်ကဲ့ပါအခုကျွန်တော်တို့ဒီပြီးခဲ့တဲ့ဖေဖော်ဝါရီလဆင်းရဲနေ့ကမှ S တောင်ကနေနှစ်ရှင်တောင်တာကနေပြန်လို့တံပြီးတော့လွမြောက်လာတဲ့ကိုဝင်ဟန်အောင်အဲတော့မဟုတ်ကျွန်တော်တို့ဒီလူငယ်ဆိုင်ဆရာလေးဖြစ်တဲ့နောက်ပြီးတော့ဒီ Bright တလုံးကန်းတွေကိုရခိုင်မှာတစိမ့်မှတ်လုပ်နေတဲ့ကိုဝင်ဆရာဝင်ဟောင်းနဲ့တင်ညိုလက်ရှိတစောက်နေဆေးဖြစ်တဲ့တင်ညိုစစ်ပေးဆောင်စခန်းအခြေအနေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အင်တာဗျူးမေးမြန်းသွားမှာဖြစ်ပါတယ်ခင်ဗျာဆရာမင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာအဲလက်ရှိဒီဆရာတင်ဆောက်နေတဲ့ဒီမြောက်ဦးတင်ညိုစစ်ပေးဆောင်စခန်းရဲ့တိစောက်နေမှုအခြေအနေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရှင်းပြပေးပါစေ။အဆောက်အဦကတော့လူနေရဲအဆောက်အဦကတော့ကျွန်တော်တို့ပြီးသွားပြီခင်ဗျာ။660နဲ့300လုံးကိုကျွန်တော်တို့ဆောက်ပြီးဖြစ်ပါတယ်။ဒီနေ့မှစပြီးတော့ကျွန်တော်ကလေးတွေအတွက်မနေ့ပြန်တပတ်ကဆိုရင်ကျွန်တော်တို့ကကျောင်းနေကဖွင့်တော့မယ်။ဖွင့်တော့အဆောက်အဦကကျွန်တော်တို့အစင်သင်းဖြစ်နေအောင်အတွက်ဟိုကျောင်းကဒီနေ့စဆောက်တယ်ကျွန်တော်တို့။ကျောင်းဒီနေ့ပဲပနဲ့ချတယ်ဒီဒီနေ့မနေ့ပဲပနဲ့ချတယ်ခင်ဗျာ။အဲအကျောင်းပြီးရင်တော့ကျွန်တော်တို့အကုန်လုံးပြီးပြီလို့ကျွန်တော်တို့ပြောလို့ရတယ်။ဟုတ်ကဲ့ပါ။အဲ့ဒီမှာဒီစစ်ပေးဆောင်အရေးအတွက်ဘလောက်ထိနေလို့ရအောင်ဒီဆိုလို့တိစောက်ထားတာလဲဆရာစစ်ပေးဆောင်ကလူပေါင်း3000ကျော်လောက်ထိကျွန်တော်တို့နေလို့ရတဲ့စကန်ငကိုတိအောင်လေးအိမ်မှာလူပေါင်း3000ကျော်လောက်ခေါ်လုံးရှိရဲ main လုံးငကိုကအဲ့စကန်မှာလူပေါင်းက880နဲ့900ရှိရဲလူပေါင်း3000ကျော်လောက်ရှိရဲအဲ့ဒီကနေ660နဲ့300လောက် main ထိပါသွားတယ်ပေါ့အဲလူပေါင်း2000ကျော်လောက်ထိကျွန်တော်တို့ main base တန်ကိုခံလိုက်ရတယ်ခင်ဗျာဟုတ်ကဲ့ပါခုနကဆရာပြောတာမှာဒီစာတင်ရောင်းလေးဆောင်နေရဆိုတော့အဲ့မှာဒီစာတင်မဲ့ကလေးရေတဲ့ဘလောက်ထိရှိလဲဆရာကျောင်းသားရေတဲ့ပေါ့လေကျွန်တော်အရင်နှစ်တုန်းကစီရင်ရဆိုရင်တော့လူပေါင်း300ကျော်လောက်ရှိတယ်ဒီနေ့နောက်တုန်းနဲ့ဆိုရင်ကျွန်တော်ထင်တယ်400ပတ်ဝန်းကျင်လောက်တော့ဖြစ်မယ်လို့ကျွန်တော်တို့ယူဆတယ်ခင်ဗျာစီရင်ကတော့ကျွန်တော်အတိအကျတော့မရသေးဘူးဒါပေမဲ့ဒီတရက်နှစ်ရက်လောက်ကိုတော့ကျွန်တော်တို့စီရင်ထွက်လာလိမ့်မယ်ဒါပေမဲ့ကျွန်တော်ထင်တယ်400ပတ်ဝန်းကျင်လောက်တော့ဖြစ်မယ်လို့ထင်တယ်ဟုတ်ကဲ့ပါအဲ့ဒီမှာဒီဘေတန်းတွေထိပါလဲအဓိကအဲ့မှာမူလာရန်ပေါ့မူလာရန်ဆိုတာကသူတို့အလီရန်နဲ့အထက်တန်းကကြာရင်အီတင်ညိုမှာအထက်တန်းကျောက်ရှိရယ်အဲ့အလီရန်နဲ့အထက်တန်းကျောင်းသားတွေကတော့အဲ့အစိုးရရန်တရားဝင်ကျောင်းမှာသူတို့တော်တက်လိုက်မယ်အဲ့ကလေးတွေပေါ့မူလာရန်အစင်ဒီဟို KG တန်းကနေကျွန်တော်တို့လေးတန်းလောက်ထိကိုတော့ကျွန်တော်တို့အဲ့စကန်ထင်းမှာပဲတင်နိုင်အောင်ကျွန်တော်တို့အစီအစဉ်ရှာနေပါတယ်ဟုတ်ကဲ့ပါအဲဆရာတို့ဒီဆောက်နေရဒီတင်ညိုစစ်ပေးဆောင်စခန်းအတွဲဆိုလို့ရှိရင်ဒီနိုင်ငံတကာကပြည်ချက်ပြပါလူချင်းတွေကနေပြီးတော့ရလာလို့သိရတယ်အဲ့ဒါငွေပမာဏဘယ်လောက်ထိရလဲရလာရှိပြီးတော့လက်ရှိရှင်ဒီဘလောက်တိတုံးဆွေးထားပြီးပြီလေနောက်ထပ်ဘလောက်များကြာနာကိုဘလောက်များဆက်ပြီးတော့တုံးဆွေးဖို့ရှိလဲဆိုတာချက်ချင်းတက်ပေးပါစေကျွန်တော်လက်ထိကိုရောက်တာက၄ရက်နေ့ထိကျွန်တော်တို့စီရင်ရှုပ်တာကတော့စုစုပေါင်းအလှူငွေက3,200လောက်ထိကျွန်တော်တို့အလှူငွေလက်ခံရရှိပါရခင်ဗျာဒါ၄ရက်နေ့နောက်ပိုင်းဒီနေ့ထိတော့မပါသေးဘူးအိမ်မှာလေးကျွန်တော်နောက်ထပ်ဝင်နေတဲ့ဟာလေးရှိသေးတယ်အလှူရှင်တွေကလည်းလှူကြတယ်ပေါ့ပြည်တင်းရောပြည်ပါရောတောက်လျှောက်ကိုလှူနေကြတယ်ကျွန်တော်တို့ကလည်းအလှူကိုပိတ်မယ်လို့စဉ်းစားကြည့်တယ်ပေါ့တော့ဒါပေမဲ့တချို့ကအကြံဉာဏ်ပေးကြတယ်ဆရာမပိတ်ပါနဲ့ဘာဖြစ်ဖြစ်ဒုက္ခသည်တွေကိုဆရာတို့အနေနဲ့တခုတစုံတရာကူညီလို့ရတယ်ပေါ့အဲ့ဒါကြောင့်ဒီကျွန်တော်ကလည်းအလှကိုမရရဘူးဖြစ်နေတယ်အဲ့ဒါအဲ့ရတဲ့3200ပန်းဝင်းကျင်ထဲကနေကျွန်တော်တို့ထုတ်300ပန်းဝင်းကျင်လောက်ကိုတင်ညိုစကန်မှာပြန်သုံးတယ်ခင်ဗျအဲ့မှာအခုတင်ညိုစကန်ဆောက်တဲ့ဟာပေါ့ဆိုရင်ကျွန်တော်တို့ဆိုရင်အင်ချီ400လောက်ကိုကျွန်တော်တို့မတ်တည်ပေးတယ်ဟိုသိန်း800လောက်ကိုမတ်တည်ပေးတယ်အဆောက်အဦမှာပြီးကျန်တဲ့ဟာတို့ဟိုပကံပေါ့ခွက်တွေပေါ့အင်တာတို့ပါတော့အပောင်ဝင်အဲ့မှာလည်းသိန်း200လောက်ရှိရယ်ငွေသားလှူတဲ့ဟာလည်းရှိရယ်အဲ့တော့ကျွန်တော်တို့စုစုပေါင်း8တင်ညိုစကန်မှာပြန်သုံးတာကသင်းထုတ်300လောက်ရှိတယ်။ကျန်တဲ့ပစ္စံတွေကတော့တချမ်းလိုအပ်တဲ့စကန်တွေပေါ့။ဥပမာဆိုရင်မြောက်ဦးမြို့နယ်မှာဆိုရင်ကျွန်တော်တို့တင်းထင်ငန်ဆိုတဲ့ရွာမှာအင်ချီ60လောက်ဟာဟို3နှစ်လောက်ပြာအိမ်မရှိဘဲနဲ့ဘလို့နေရလဲမသိဘူး။သူတို့ဟိုဖြစ်တယ်လို့ပေါ့ဟိုမှာထိုးနေဒီမှာထိုးနေအဲ့လိုအင်ချီ60လောက်ကျွန်တော်တို့ဆောက်ပေးဖို့လိုတဲ့ဟာတော့တွေ့တယ်။အဲ့60လောက်ကိုကျွန်တော်တို့ဆောက်ဖြစ်တယ်။ပြီးရင်ဟိုမှာပေါ့မြောက်ဦးမြို့နယ်ထင်းမှာပဲဖျက်လားဆိုတဲ့ရွာသွားလာနေနေခက်ခဲတဲ့အိမ်နေရာမှာအဲ့မှာလေဖုန်ကြီးကျုံထင်းမှာပဲပြစ်သိထိုးပြီးတော့လူကဟိုအင်ချီ40ကျော်လောက်ဟိုအထင်းမှသူတို့ဖြစ်တယ်လို့နေကြတယ်ဒီလူတွေကိုလည်းကျွန်တော်တို့အဆောက်အဦထိကိုပေါ့နော်အမုတ်ကအောက်ကိုရောက်အောင်အတွက်ကျွန်တော်တို့စီစဉ်ပေးတဲ့ဟာရှိရဲပြီးတော့ channel scan တွေပေါ့မနေ့တနင်္ဂနွေဆိုရင်ဟောပါပေါ့ဒီကြောက်တော်မျိုးနဲ့ညုံချုပ် scan ဆိုတာတော်တော်ကြီးရဲအင်ချီ100ကျော်လောက်ရှိတယ်ရခိုင်မှာဆိုရင်ဒီ X scan ကအကြီးဆုံးပြောရမယ်အဲ့မှာဟိုလုံးဝပြိုပြတ်သွားတဲ့အင်ချီ380လောက်ကိုကျွန်တော်တို့ပြန်ဆောက်ပေးတယ်ဘူးသီးတောင်ထင်းမှရှိရဲဒီ scan တွေကိုကျွန်တော်တို့ပြန်လည်မှန်းမှန်ဖို့အတွက်ကျွန်တော်တို့လုပ်ပေးနေတဲ့ဟာရှိရဲစူးစူးမောင်းဆိုရင်ကျွန်တော်တို့တုံထားတဲ့ပတ်စံက3,000ပန်းဝင်းကျင်လောက်ကတော့ကျွန်တော်တို့တုံထားပြီးပြီခင်ဗျာအဲ3,000ကျော်လောက်ကတော့ကျွန်တော်တို့လက်ထက်မှာရှိနေသေးတယ်
အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ channel လို့အမှတ်ထင်နဲ့ scan နေပေါ့။ဒါကျွန်တော်တို့ကတော့အကုန်လုံး scan တွေကိုလိုက်လုပ်ပေးဖို့ကတော့တိတ်တော့မလွယ်ဘူး။ဒါပေမဲ့ကျွန်တော်တို့ကဒီ scan ဟာဘယ်လောက်ထိအရေးကြီးရဲ့ဘယ်လောက်ထိလုပ်ပေးသင့်တယ်အလှူရှင်မရှိဘူး။အဲ့ဒီအတိုင်းတာနဲ့ရှင်ပြီးတော့ကျွန်တော်တို့ scan တွေကိုဝိုင်းပြီးကူတယ်ပေါ့။လောလောဆယ်ကတော့တင်ညွန်မှာကျွန်တော်ထုတ်300လောက်သုံးထားပြီးပြီ။ channel scan တွေကတော့1000လောက်သုံးထားပြီးပေါ့။သိန်း2000ကျော်လောက်တော့ကျွန်တော်တို့သုံးထားပြီးပြီခင်ဗျ။ဟုတ်ကဲ့ပါရှင်။ဒီတော့ဒီတင်ညောစစ်ဖက်ဆောင်စခန်းဆိုလို့ရှိရင်ကျွန်တော်တို့လစ်လာသိရှိရတလားဆိုလို့ရှိရင်ဒီသူတို့အစိုးရကနေထပ်ပန်းခြင်းနဲ့ရပ်တည်နေတဲ့စခန်းမဟုတ်ဘူး။အဒီကနေ brighter ဝင်နေတဲ့ပဲလေရပ်တည်နေတဲ့စခန်းဖြစ်တယ်။အခုပြန်ပြီးတော့မိလောင်ပြီးတော့ပြန်ပြေဆောက်တဲ့ခါကျတော့အဲ့ဒီမှာရှိတဲ့စစ်ဖက်ဆောင်တွေသူတို့တာချေနေထိုင်စားရတဲ့ဆာရုံနေနဲ့ဘယ်လိုမျိုးစီစဉ်ဆောင်ရွက်ထားတာလဲရှိလို့ရှိတယ်။လက်ရှိကတော့လက်ရှိကတော့သူကျွန်တော်တီးတက်လောက်တော့ scan ကိုဒီစာရင်းတောက်ရင်းနဲ့ပတ်သက်ပြီးတော့ ICRC ကပစ္စည်း4မျိုး5မျိုးလောက်ကိုသူတို့အထောက်ပံ့ပေးတယ်လို့ကျွန်တော်တို့သိရတယ်။အဲ့မှာဘာပါလဲဆိုရင်ဆန်ပါတယ်ဗျာ C ပါတယ်ဗျာပြီးတော့ကျွန်တော်လက်ဖက်6ပါတယ် Resa ပါတယ်ပြီးတော့ရေကိစ္စကိုလည်းသူတို့တာဝန်ယူပေးတယ်လို့ကျွန်တော်တို့သိရတယ်။အဲ့ ICRC ကပေးတဲ့ဆန်တန်းကတော့လောက်လားဆိုရင်လောက်တော့မလောက်ဘူးပေါ့နော်။ဒါပေမဲ့သိညာစစတော့မလို့ဘူးနင်းနေပမာလောက်ပဲလိုတယ်နင်းနေပမာကိုကြာရင်ကျွန်တော်တို့အပါဝင်ပေါ့ဒီတခြားဒီဘရာဟီတာအဖွဲ့ရဲ့စီနာရှင်တွေကလာလို့နင်းနေပန်းပိုးပေးကြတဲ့ဟာကိုတွေ့တယ်။ဒီအစိုးရဘက်ကတော့ကျွန်တော်ထင်ပါတယ်ဒီသူဒီနေလဝန်ကြီးပြည်ထောင်စုအဆင့်ပေါ့ဒီဒီနေလဝန်ကြီးရုပ်တုံးကားဆိုရင်ဒီဆိုလာတွေပေးခဲ့တယ်လို့ကျွန်တော်တို့ကြားတယ်။သိန်း100ကျော်ပေါ့လောက်ဒီဟိုစာနေခါထဲမှာထောက်ပံ့ပေးခဲ့တယ်လို့ကျွန်တော်တို့သိရတယ်။ပြီးတော့ကျွန်တော်ထင်ပါတယ်အစိုးရကလည်းပေးမှာပါ။မပေးဘဲနဲ့နေမှာတော့မဟုတ်ပါဘူးဒီအစိုးရလေးတစုံတရာတော့သူတို့ဝင်ဆော်ရပေးလိမ့်မယ်လို့တော့ကျွန်တော်မျှော်လင့်နေပြ။ဟုတ်ကဲ့ပါအာဆီယဝေဟာဆိုလို့ရှိရင်ဒီအရင်ဒီမိုကရေစီအစိုးရလက်ထက်ကိုလည်းဒေါန်ဆန်းစုအစိုးရလက်ထက်ကတည်းကဒါဟို brighter လောက်ဆောင်နေခဲ့တာအခုဆက်ပြီးတော့ဒီထောင်ကပြန်လွတ်လပ်တဲ့လွတ်လပ်ပြီးတာနဲ့ပဲဆက်ဆံပဲဒီ brighter အရေးကိုဆောင်ရွက်တာဆိုတော့ဒီမိုကရေစီအစိုးရလက်ထက်နဲ့ဒီလက်ရှိစစ်ကောင်စီအစိုးရလက်ထက်မှာ brighter လောက်ရတဲ့အချိန်လေးကွာချားမှုတွေရှိလားဘယ်လိုမျိုးတွေရှိလဲဆိုတာကျွန်တော်ရှင်းပြပေးပါစေလောက်ရတဲ့လုပ်ငန်းကတော့ဒီနေ့ရှင်နေတော့ကျွန်တော်တို့အနှောင့်အယှက်ကတော့တိတ်တော့မတွေ့ရသေးဘူးကျွန်တော်တို့ကဘာဟိုလာရောက်တောင်းစီတာပိတ်ပင်တာကတော့ကျွန်တော်တို့မတွေ့ရသေးဘူးဒါကတော့ဒါပေမဲ့ကျွန်တော်တို့ရောက်တဲ့ရှင်တို့ဟိုသတင်းလေးပါလေးယူလာတော့ကျွန်တော်တို့တွေ့ရတယ်ဥမာထားမှာတော့ဗျာအဲ့ဘက်ကိုသွားတဲ့ရှင်မှာဆိုရင်သူသက်ဆိုင်ရာကလာပြီးတော့ကျွန်တော်တို့ဒရိုက်တော့မဟုတ်ဘူးသူဝိုက်ပြီးတော့သူတို့သတင်းတွေပါလေးယူတယ်လို့တော့ကျွန်တော်တို့ကြားနေရတယ်ပေါ့ဒါတပိုင်းပြီးရင်ဒီဖက်ခင်းမှာကဘာလဲဆိုရင်ဘန်တွေကအဆင်မပြေတော့တချို့ငွေရေးကြီးထောက်ရတာအဆင်မပြေတဲ့အပိုင်းဒီနှစ်ပိုင်းလောက်ပဲကျွန်တော်တို့တွေ့ရတယ်။ကျန်တဲ့ကတော့တိတ်မကွာပါဘူး။ဟိုဒီမိုကရေစီခင်မှလုတ်ခင်းရတဲ့အခင်းချင်းနဲ့ဒီဘက်မှလုတ်ခင်းရတဲ့အခင်းချင်းကတော့ဟိုကျွန်တော်ထင်တယ်တိတ်အပြောင်းလဲတော့မတွေ့ရဘူးခင်ဗျ။ဟိုခုနကပြောတဲ့အပိုင်းနှစ်ပိုင်းလောက်ပါပဲ။တည်င်းလေးနေနေလာယူတာနဲ့အဘန်အစင်မပြေတဲ့အပိုင်းနှစ်ပိုင်းလောက်ပဲကျွန်တော်တို့တွေ့ရတယ်။ဟုတ်ကဲ့ပါဆရာ။အဲ့တော့ဆရာတို့နေနေရှစ်ဆက်ပြီးတော့ဒီရခိုင်ပြည်မှာစစ်ဘေးဆောင်ရေးနဲ့ပတ်သက်ပြီးတော့ဒီလိုတခြားအရေးနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးဒီ brighter အရေးနဲ့လည်းကိုဒီရခိုင်ရှိတယ်။အမှန်ကျွန်တော်ရဲ့ specialist ကတော့အမှန်ကကျွန်တော်စာရေးဆရာပြန်စာပေးရေးရှင်တာဒါပေမဲ့ဒီကလိုအပ်ချက်တစ်ခုရပါတော့ကျွန်တော်တို့ကြည့်ရဒီဖက်မှာအကြည့်ရင်ဟိုနောက်လာတဲ့ပရာဟိတာဖွေးတွေခိုက်ခိုင်မာမာရှိရတကယ်လို့မှန်မှန်ကန်ကန်လောက်ကြရဲဆိုရင်တော့ကျွန်တော်တို့ကနောက်ကပန်ပိုးပေးသူအဖြစ်ပဲကျွန်တော်ကနေရှင်တယ်ကျွန်တော်ဘွားကကျွန်တော်စာရေးဆရာဘွားကိုပုံမဲ့တယ်စာပေးရေးရှင်တယ်ကျွန်တော်ကဟိုစာရေးရတဲ့ဘွားကိုပျော်တယ်စာဖတ်ရတဲ့ဘွားကိုကျွန်တော်ကပျော်တယ်အဲ့အကြည့်ရင်နောက်ထပ်အဖွေးတွေပေါ်လာရဲဆိုရင်တော့ကျွန်တော်နောက်ကနေပန်ပိုးပေးမှာပါဒါတော့တေချာပါတယ်လောလောဆယ်ဒီကျွန်တော်တို့ခိုက်ခိုင်မာမာအဖွေးစီပေါ်မလာသေးခင်စက်ကြမှာတော့ကျွန်တော်တို့ဟာဟိုဝိုင်းဝန်းပန်ပိုးနေတဲ့သဘောလောက်ပဲဖြစ်တယ်ပေါ့နော်ဒီဟာလေးဘယ်လောက်လောက်ကြာသွားမှန်းလေးကျွန်တော်လည်းမသိသေးဘူးဟိုထောင်ကထွက်လာတာကဒီနေ့ဆိုရင်ကျွန်တော်3လပြည့်တယ်3လပြည့်နေဒီနေ့စီနီယာနေကျွန်တော်နှစ်လပဲစီနီယာနေထွက်လာတယ်ဟိုထွက်လာကလေးကလည်းကျွန်တော်ဘရာဟီတာလို့ဘူးဆိုတာဘရာဟီတာကတော့ကျွန်တော်တစ်နှစ်လောက်နားမယ်ပေါ့ဒါပေမဲ့တကယ်ထွက်လာတဲ့အချိန်မှာနားလို့မရဘူးပြည်သူတွေကတာဝန်ပေးတယ်ပေါ့နားပြည်သူတာဝန်ပေးနေတဲ့အတွက်ကျွန်တော်ကဟိုလက်ရှိလုပ်နေရတဲ့အခင်းအကျင်းဖြစ်တယ်ဟိုတရှင်ရှင်တော့ကျွန်တော်နားမှာပါဒါပေမဲ့ဒီကြားထဲမှာတော့တေချာပါတယ်ဒီလူတွေတခုအဆင်ပြေအောင်တော့ကျွန်တော်တက်နေတဲ့များကြားထဲမှာတော့ကျွန်တော်ကြိုးစားသွားဖို့ဟိုစိတ်ကူးထားပါတယ်ခင်ဗျဟုတ်ကဲ့ပါဆရာအခုလိုမျိုးကျွန်တော်တို့ Western News နဲ့ထဏနဲ့ interview ကိုဖြစ်ပေးတယ်တော့ good to just တရှိပါတယ်ဆရာအာ Western News ကိုလည်းကျေးဇူးတင်ပါတယ်ဘာဖြစ်ဖြစ်ဒီရခိုင်ပြည်အတွက်ဒီသတင်းနဲ့ပတ်သက်ပြီးတော့မရက်ပေးတဲ့ Western News ဒီထက်မကအောင်မြင်ပါစေဟိုရခိုင်ပြည်သူတွေလည်းဝိုင်းဝန်းပြီးတော့ Western News ကိုအားပေးကြဖို့ဗျာဒါတွေကကျွန်တော် lobby လုပ်ပေးတာပါကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါခင်ဗျာခုနကျွန်တော်တို့ဒီ Pride သမားလေးဖြစ်ဆိုင်ဆရာလေးဖြစ်တဲ့ဆရာဝင်းအောင်နဲ့ဒီညစစ်ဖက်ဆောင်စခန်းအခြေအနေနဲ့ပတ်သက်ပြီးတော့ပြည့်စုံမြန်မြန်ခဲ့တာဖြစ်ပါတယ်ခင်ဗျာကျေးဇူးအားပေးကြတဲ့ပရိသတ်အားလုံးကိုအထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ